ပြောင်းနေခြင်းပေါ့နော် growth growth mindset မှာဆိုလို့ရှိရင်ပြည်မြန်တစ်ခုရှိရပေါ့နော် ball hard နဲ့ ball smart ပေါ့တိုးတက်ပြောင်းနေဖို့ဆိုလို့ရှိရင်အရင်အလုပ်ကြိုးစားနေဆိုပြီးတော့ဒါတမယိုးကြအလုပ်ရင်ကြိုးစားနေမှာအဲ့လိုမျိုးပေါ့နော်ဒါပေမဲ့ခါလေးကြာနေရှင်အများကြီးဒီလုပ်နေတာလေတချို့နေရာတွေမှာအလုပ်မဖြစ်တာလည်းရှိတယ်အဲ့လိုမျိုးပေါ့ဒီ ball hard နဲ့ ball smart ကိုဒီတိုးတက်ပြောင်းနေနေပေါ့ဘယ်လိုမျိုးလုံးချလုံးချဟုတ်တယ်ဆိုအဲ့အားလေးလေအရင် smart ဖြစ်တဲ့ question ဖြစ်တယ်လို့လက်ရှိမှာ ਨੇ interesting လည်းဖြစ်တယ်ပေါ့နော် walk hard လို့သင်လား walk smart လို့သင်လားကိုကိုတိုင်ရဲ့ခရီးလမ်းကြောင်းကိုပြောပြရမယ်ဆိုရင်ကနဝင် magazine ကနဝင် telly လေးစခဲ့တော့ကအစပိုင်း stage မှာ walk hard အရန်လုပ်ခဲ့တယ်ရရဆက်ဆက်လုပ်ခဲ့ရကွာဒါကြောင့်မို့လဲ product တစ်ခုခိုင်မာတဲ့အပိုင်းပြောမလား media နဲ့ငွေကြေးငွေလက်ပတ်တဲ့အပိုင်းဖြစ်အောင်လို့ဝင်ငွေတွေနဲ့ထွက်ငွေနဲ့မြအောင်လုပ်ဖို့အတွက်ဒါမျိုးတွေ season နဲ့အပိုင်းပြောမလားဒါဒီအကုန်လုံးပြပြလုပ်နိုင်ခဲ့တယ်ပေါ့နော်ဒါပေမဲ့ဒီရဲ့လုပ်ငန်းကိုအခြေအနေတစ်ခုရောက်တဲ့အချိန်မှာ work hard က work hard ပဲလုပ်လို့ရတယ်ဆိုရင်စိတ်ဓာတ်တစ်ခုเนี่ยမလုံလောက်တော့ဘာကြောင့်လဲဆိုရင်ဒီနေရာကိုဒီနီလန်းနဲ့ရောက်ခဲ့ပြီဆိုဒီနေရာနဲ့အရှိရောက်ဖို့ဆိုရင်ကဒီနီလန်းနဲ့ကလုံးဝမလို့မမလုံလောက်တော့ဆိုတော့အခါမှာဘယ်နေရာမှာ smart ဖြစ်ဖို့လိုပြီလဲဥပမာဝင်လာတဲ့ငွေကိုပဲနောက်ထပ်ငွေပဲရှာနေမလားဝင်ပြီးသားငွေကိုပြန်ပြီးအလုပ်လုပ်ဖို့ခိုင်းတက်မလားအခိုင်တက်တဲ့နေရာမှာ smart ဖြစ်ဖို့လိုပြီးယင်းနှိမ့်ညံမှုလုံမလားဘန်ဒိုပဲပေးစားမလားဘာလုံမလဲနော်အာတခုခုနောက်ထပ်အလုပ်ချဲတဲ့အပိုင်းလုံမလားဘာလုံမလဲဒီနေရာဒီမှာကျတော့ work hard တခုတည်းနဲ့မလုံလောက်တော့ hard work တခုတည်းလုပ်တဲ့အခါမှာကိုယ်အနေနဲ့ mangan decision ချခြင်းမှာချနိုင်လိမ့်မယ်ဘာလို့လဲဆိုရင်ဒါတွေကိုအကောင့်ထဲပေါ်ရင်းနဲ့ကိုယ်အနေနဲ့ဟို operation ဘိုင်းမှာကို busy ဖြစ်နေတော့ strategy မမြင်နိုင်ဘူးပေါ့နော်ဆိုတဲ့အခါမှာ work smart လုပ်ဖို့ကကျတော့နည်းနည်းလေးအဲကို space လေးပေးအချိန်လေးလျှော့ပြီးတော့မှဒီအချိန်မှာငါ strategic move ဘယ်လိုလေးလုပ်ရင်ဘယ်နေရာရောက်မယ်ဆိုတော့ target ရွှေ့တယ်လို့ပေါ့နော်ဘယ်အကွက်တွေရွှေ့မလဲဆိုတာကြီးတွားဖို့ကကြ work smart ဖြစ်ဖို့လိုအပ်တယ်လို့ထင်တယ်ဆိုတော့အားလုံးကကိုယ့်ရဲ့အချိန်တွေပေါ်မှာမူတည်ပြီးတော့မှဘယ်အချိန်က work hard လုပ်သင့်လဲဘယ်အချိန် work smart လုပ်သင့်လဲအလုပ်စားတဲ့အချိန်မှာ work smart လုပ်မယ်ဆိုပြီးတော့မှအရန်ပဲဂျလေဖြစ်ပြီးတော့မှအလုပ်တွေချောင်းခူတာတို့ဘာလို့ညာလုပ်ရင်ကိုယ့်လုပ်ငန်းပဲတည်မှာကွာဆိုတော့အချိန်နဲ့အခါပေါ်မှာကြည့်ပြီးကို work hard လုပ်သင့်လားကို work smart လုပ်သင့်လားဆိုတာလေးတွေပြန်ပြီးသုံးသပ်ဖို့ပေါ့နော်